ဒီဗီဒီယိုကတိုင်းဖော်မတ်တွေအကြောင်းပါတိုင်းဖော်မတ်တွေကိုဘယ်လိုရေးမလဲရေးထားတဲ့တိုင်းဖော်မတ်ကနေပြီးတော့ decimal value ဘယ်လိုတွက်ယူမလဲတိုင်းဖော်မတ်တွေကိုဘယ်လို accurate လုပ်လို့ရလဲဒီအကြောင်းတွေကိုပြောပြသွားမှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့လွယ်တဲ့နေရာစလိုက်ပါမယ်ဒီမှာအချိန်ရေးထားပါတယ်14:36မိနစ်ပါဒါကဟိုတိုင်းဖော်မတ်ဖြစ်နေပါပြီ14:36မဟုတ်ပါဘူးဒီမှာဖော်မူလာဘာမှကြည့်လိုက်မယ်ဆိုရင်2:363:39 PM ဆိုပြီးတော့ဒါသူပြနေပါတယ်ဒါကြောင့်ဒါတိုင်းဖော်မတ်ဝင်နေပြီးသားဖြစ်ပါတယ်ဒါက general format ပါအဲကြိုက်တာရေးလို့ရပါတယ်ကျွန်တော်တို့ဂဏန်းနေလည်းရေးလို့ရတယ်တက်စီလည်းရေးလို့ရတယ် general format ပါဒီ1436ရေးရတဲ့အကွက်မှာပေါ့နော် general format ဆိုမှမှကျွန်တော်တို့ကဒီ14အလဲမှာ1420အချိုးပေါ့ဗျာနော်အဲ့ဒီအလဲမှာ1420နဲ့36လို့အဲရိုက်လိုက်တာနဲ့အချိန်ဖြစ်နေသူဟာအဲတတ်မှတ်ထားပါတယ်ဒါကြောင့်ဒီကွက်မှာတော့ဘာမှလုပ်စရာမလိုပါဘူး1436လို့ရိုက်လိုက်တာနဲ့ဒါလူက2:36 PM ဆိုပြီးတော့ဒါသူလက်ခံလာတာဖြစ်ပါတယ်အဲတကယ်လို့ကျွန်တော်တို့ကဒီမှာ cell တစ်ခုက general ဖြစ်နေမှာပေါ့နော်ဒီမှာ general မှာအခုလိုပဲ1436လို့ကျွန်တော်တို့ရိုက်လိုက်မှာပါเนาะအဲအဲ့လိုရိုက်လိုက်မယ်အဲ့လိုရိုက်လိုက်လို့ရှိရင်လည်းပဲနိုင်ရည်ဖြစ်နေသူကလက်ခံပါတယ်ဘာမှပြင်မထားဘူးဆိုရင်လည်းလေ1436ကိုဒါသူကအချိန်ဖြစ်နေလက်ခံပါတယ်ဘာလို့ဆိုဒီမှာကြည့်လိုက်ပါเนาะကျွန်တော်ဒီကောင်းအောင်လဲအဲ့လိုပြနေပါတယ်เนาะဒါကြောင့်သူကဟိုဒီလိုရေးတာကတိုင်းဖော်မတ်မှာအလွယ်ဆုံးနည်းပါပဲဘာမှပြင်ဆင်မထားဘူးဆိုလို့ရှိရင်လည်းရေးလို့ရပါတယ်အဲ့လိုရေးတာကပေါ့เนาะအဲသူကတိုင်းပြင်းနဲ့လက်ခံနဲ့တိုင်းပြင်းနဲ့လည်း accurate လုပ်လို့ရတယ်ကျွန်တော်ဒီမှာနောက်တစ်ခွက်တိုက်ရေးမယ်နော်10:09ကျွန်တော်တို့က14မိနစ်ပေါ့နော်10:14ဒါဆိုလို့ချင်းဒီကောင်က10:14ဒီမှာ10:14 AM ဆိုပြနေတယ်ဒီကောင်ကတော့2:36 PM ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီကောင်ကနည်းနည်းနောက်ကြမှာပေါ့လေအခုရေးထားတဲ့1436ကနော်အဲ့ဒီကနေပြီးတော့ဒီ10:14ကိုနှုတ်မယ်နော်အဲ့လိုနှုတ်လိုက်လို့ရှိရင်လည်းသူကထွက်လာမယ့်ဟာကအချိန်နဲ့ပြပါတယ်4:22ဆိုပြီးတော့ပြတယ်ဆိုလိုတဲ့အဓိပ္ပာယ်ကဒီအခုရေးထားတဲ့ဟာတွေပေါ့နော်ဘာမှမလုပ်ဘူးရိုးရိုးဒီ general format မှာလည်းအချိုးနဲ့ရေးတယ်ဆိုရင်ဒါသူက time format အနေနဲ့ပြတယ်လို့ပြောချင်တာပါနော်အခုဒါကြောင့်ဒါကအလွယ်ဆုံးလို့ခုနပြောခဲ့တာပါအလဲမှာအချိုးလေးခံပြီးတော့ရေးလိုက်ရုံပဲအဲ့လိုရေးလိုက်တာနဲ့သူကတိုင်းဖော်မတ်ဖြစ်သွားတယ် accurate လည်းလုပ်လို့ရတယ်เนาะနောက်ဒီဘက်မှာလည်း2:36 PM ဆိုပြီးတော့ပြထားပါတယ်ဒါလည်းတိုင်းဖော်မတ်နောက်တစ်မျိုးဖြစ်ပါတယ်အခုဒီကောင်းကိုတော့ကျွန်တော်ကမရေးထားဘူးเนาะမရေးထားဘဲနဲ့ formula ဘာမှကြည့်လိုက်မယ်ဆိုရင် B2 ဒီကွက်ပေါ့เนาะဒီကွက်ကိုပြန်ရေးရတယ်ဒါပေမဲ့1436လို့မပြတော့ဘူး2:36 PM လို့ပြရတယ်ပေါ့နော်အဲ့ဒါကဒီ cell ရဲ့ format ပေါ့လေ cell format ကိုပြင်တာလို့ပါမရေးထားပါဘူးမရေးထားမင်းနဲ့ B2 ကိုပဲကျွန်တော်ယူထားတယ်အဲ့ဒါကဒီလို PM နဲ့ပြအောင်ပေါ့နော်အဲ့လိုပြအောင်ကလည်း format cell ထဲမှာပဲပြင်ရပါတယ်ဒီမှာ time format ပါဒီကောင်းမှာတော့ကျွန်တော်က2:30 PM လို့လေဒီမှာသူ sample လေးပြထားတယ်နော်အဲ့ဒါလေးကိုတော့ယူထားပါတယ်အဲ့ဒါလေးယူထားတာဖြစ်တဲ့အတွက်ကြောင့်ဒါကသူကဟိုဘက်က1436ကို AMPM ခွဲပြီးတော့ပြပါတယ်အဲ့တော့ဒါကတော့ format တွေကိုပြောပြုံတသက်ပဲရှိပါသေးတယ်เนาะအခုအောက်မှာပေါ့เนาะအဲဒီဘက်မှာကိုရေးလိုက်တဲ့ကဏ္ဍက format ပြင်ဖို့အတွက်ပေါ့เนาะဒါရေးထားတာလေးကျွန်တော်လုပ်ပြထားပါတယ်အပေါ်ကအတိုင်းပါပဲဒါလေးတကူကတော့အသစ်ပေါ့เนาะသူက second ပါလာတယ် second ပါလာလဲခုန format စဲမှာဒီနေရာနေယူလို့ရပါတယ်ဒါလေးယူရအောင်เนาะဒီမှာ time format တွေအများကြီးရှိပါတယ်ဗျเนาะကိုပြခြင်းတဲ့ဟာကိုပြလို့ရတယ်အဲဒီမှာဆိုလို့ချင်းစက္ကန့်မိနစ်ကိုပေါ့နော်မိနစ်ကိုမှဒါသူကတသမနဲ့လဲသူကပြလို့ရတယ်ကိုကြိုက်တာကိုပြလို့ရတယ်နောက်တကယ်လို့ဒီကောင်းကိုတက်ပြီးတော့ယူလိုက်အောင်မယ်ဆိုလို့ချင်းဒီ format တွေလဲပြောင်းသွားတာပြင်သွားတာရှိပါတယ်နော်ဒါကတော့ရှေ့မှာ format စဲအကြောင်းကိုအဲနားလဲခဲ့တဲ့ဆိုရင်ဒါအထူးတလဲပြောစရာမလိုပါဘူးသိပြီးသားကိစ္စပေါ့နော်ကဲဟုတ်ပြီအဲ့ဒါပြီးတော့ကျွန်တော်တို့က time format ကနေနော် decimal ဘယ်လိုပြောင်းလဲပေါ့နော်အဲဒါလေးကိုကျွန်တော်တက်ပြီးတော့ပြောပြပါမယ်အခုဒီမှာကျွန်တော်တို့ပုံမှန်ရိုက်တဲ့အတိုင်းပေါ့နော် 12:24 ဆိုပြီးတော့ကျွန်တော်ရိုက်ထားတယ်အဲ့ဒါကိုဒီမှာ 12.4 ပေါ့နော်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့က
minute de wo chong ne sa ma so le decimal ne so yin 12.4 phit twa me a lo phit yaung blu lou le bor no a lo phit yaung so lo shin yin jnaw lo wa di ma formula yee da ba de e6 ko no 24 ne myaw bor no a ku yee lai de chain ko 24 ne myaw pe lai ba a lo myaw pe lai de so wa ne di ba ma tu wa decimal ne pya ba de da mae a lo decimal ne pya bo bor no di a ku yee da de akwat bor le f6 bor no formula yee da de akwat ko ro ကျွန်တော်တို့ကဘာလုပ်ပေးဖို့လိုလဲဆိုတော့နံပါဖော်မတ်မှာထားပေးခဲ့ဖို့လိုတယ်ဒက်စီမယ်နှလုံးနဲ့ပြမယ်တော့ကြောင့်နှစ်ကိုရေးထားပေးဖို့လိုတယ်เนาะခုနက အဲကျွန်တော်ဒီမှာထားမယ်ဆိုရင်တော့ဒါသူဒသမနဲ့ပြရနော်ဟိုနံပါနှလုံးနဲ့ပြခြင်းနဲ့ဆိုလို့ရှိရင်ခုနကလိုနံပါဖော်မတ်ပြီးတော့ဒက်စီမယ်နှလုံးရေးထားပြရမှာပေါ့နော်အဲပထမပြောတာအခြေအမှုပေါ့နော်အခြေအမှုတစ်ခုကိုကျွန်တော်တို့ကဒီမှာအလဲမှာအချိုးခံပြီးတော့ရေးလိုက်လို့ရတယ်အဲရေးတဲ့ဟာကိုဒက်စီမယ်ဗောလုံးနဲ့ပြခြင်းနဲ့ဆိုလို့ရှိရင်ကျွန်တော်တို့က 24 ကျင်းဆိုပြီးတော့ခေါင်းစဉ်နဲ့အဲကျွန်တော်ဒီမှာခုနက24ကိုပဲပေါ့နော်စက္ကန့်လေးပါကျွန်တော်24စက္ကန့်ထည့်ပြီးတော့တိုင်းဖော်မတ်ပြန်ကြီးပြထားတယ်အော်ဒါကကြတော့တစ်ခါလေးကြရင်ပေါ့နော်ကျွန်တော်တို့ကဒီအချိန်တွေကိုအဲကဏန်းနေနဲ့လာမယ်ပေါ့ဗျာနော်တွေးရတဲ့ကဏန်းတွေကိုအချိန်ဖြစ်နဲ့ပြောင်းကျင်နေဆိုလို့ရှိရင်ဒီကောင်သုံးရပါတယ်အာဝါဆိုတဲ့ကွက်မှာစနစ်ကိုလိုချင်တဲ့ကဏန်
ကျွန်တော်တို့ဒီကွက်မှာပေါ့လေ formula ရေးရတယ် formula ကတော့ရှင်းရှင်းလေးပါပဲ time လို့ခံလိုက် ပြီးလို့ရှိရင် hour ပြခြင်းနဲ့အကွက်ပေါ့နော် minute ပြခြင်းနဲ့အကွက် second ပြခြင်းနဲ့အကွက် ဒါလေးကျွန်တော်တို့ရိုက်ထည့်လိုက်အောင်နော် အဲ့လိုရိုက်ထည့်လိုက်တယ်ဆိုရင် ဒီမှာရှိတဲ့ကဏန်းတွေဟာ အဲ့လိုပြတယ် ဥပမာကျွန်တော်ဒီကောင်းကို 9 လို့ရိုက်လိုက်မှာပေါ့နော် ဒါဆိုရင်သူက 9:24 ဆိုပြသွားပြီ second လည်းကျွန်တော် 3:9 လို့ရိုက်လိုက်မယ်နော် အဲ့ဒါဆိုရင်ဒါသူက 9 second နော် ဒါကတော့သူက ကဏန်းကနေပြီးတော့ time format ကိုပြောင်းတာပါ ကြည့်ဟုတ်ပြီ ဒီဘက်မှာနောက်တစ်ခုကျွန်တော်လုပ်ပြထားပါတယ် separate and combine ပေါ့နော် separate and combine ဆိုတာကတော့ကျွန်တော်တို့လိုအပ်လာလို့ပေါ့နော် အချိန်အဖြစ်နဲ့ ရေးထားတဲ့ time format တစ်ခုကို ကဏန်းနေအနေနဲ့ခွဲထုတ်မယ် ခွဲထုတ်တဲ့အခါမှာခုနကလို 24 နဲ့စားထားတဲ့ decimal value ကိုကျွန်တော်တို့မလိုချင်ဘူး 9 ဆို 9 တက်တက် minute ဆို minute တက်တက်ပေါ့နော် အဲ့လိုခွဲထုတ်မယ်ဆိုလို့ရှိရင်ဒီမှာ ခွဲထုတ်တာကိုလုပ်ပြထားတယ် ဒါကတော့ကျွန်တော် input အနေနဲ့ထည့်ထားတဲ့ 7924 ပေါ့နော် အဲ့ဒီမှာအဲ့ရနေ 12 ကိုခွဲထုတ်သွားတယ် ဘယ်လိုခွဲထုတ်လဲ ဘယ်လိုခွဲထုတ်လဲဆိုတော့ ဒီမှာ formula ကြည့်လိုက်ပေါ့နော် integral ရှာလိုက်တာပါပဲ ခုနက အချင်းကြီးရတဲ့အကွက်ပေါ့နော် m6 လေဒီကွက်ဒီကွက် အဲ့ m6 ကို 24 နဲ့မြှောက်လိုက်မယ် မြှောက်လိုက်ရင် decimal ရတယ် ရလာတဲ့ decimal ကို integral ရှာလိုက်တယ် ပေါ့နော် ဒါဆိုလို့ရှိရင်တော့ तू က gain ပြည့်ပဲကြံငယ်မယ် ဒီမှာ 12.4 ဒါမဲ့ तू က 12 ကိုပဲပြတယ်နော် integral ရှာလိုက်တော့ အဲ့တော့ဒီဘက်ကဟာကြတော့ .4 ပေါ့နော် .4 ကြတော့လဲဒါ तू လွယ်ပါတယ် ကျွန်တော်တို့ခုနကအချင်းကြီးရတဲ့နေရာကို 24 နဲ့မြှောက်မယ် ဒါဆိုရင် तू က 12.4 ဖြစ်မယ် အဲ့ဒီကနေပြီးတော့နော်ခုနကဖယ်ထားတဲ့ 12 ကိုပြန်နှုတ်ပေါ့လေ ပြန်နှုတ်လို့ရှိရင် ဒါသူက .4 ဆိုပြီးတော့ပြသွားမယ်နော် အဲ့ဒီလိုလေးခွဲထုတ်လိုက်ခြင်းအားဖြင့်ဒါကျွန်တော်တို့အဲ minute တွေပေါ့နော် minute တွေနဲ့ naive တွေနဲ့ ဒါဒီလိုလေးကွဲသွားတဲ့ အစဉ်ပြေတဲ့နေရာမှာ သုံးလို့ရပါတယ်နော် ဒီမှာ 12 ရေးထားမယ် 3.4 ရေးထားမယ် decimal တန်ဖိုးနဲ့ပေါ့နော် အဲ့လို decimal တန်ဖိုးနဲ့ ရေးထားတာကို ဒီမှာ naive ဖြစ်နေပြန်ရေးပြတယ် 12 3.4 ဟုတ်ပြီနော် အဲ့ဒါက 7924 ဖြစ်သွားမှာ ဘာလို့ဆို 3.4 ဆိုတော့ဒါကျွန်တော်တို့ တနင်္ဂနွေရက် 3.4 ပေါ့နော် အဲ့တော့ဒါကျွန်တော်တို့ 24 မိနစ်ရှိတယ်နော် အဲ့တော့ဒီကောင်ပြန်ဖြစ်သွားတယ် အဲ့လိုပြန်ဖြစ်ဖို့ကြတော့ကျွန်တော်ကဒီ 7နဲ့ 3.4 ကိုပေါင်းလိုက်တယ် ပေါင်းပြီးတော့ဒီမှာလေး formula ပေါင်းလိုက်တယ် ပေါင်းပြီးတော့ခုနက 9 ရေးထားတာက 24 နဲ့မြှောက်လိုက်လို့ရှိရင် decimal ဖြစ်တယ်ဆိုတော့လေ အခု decimal နဲ့ရေးထားတာကို 24 နဲ့စားလိုက်လို့ရှိရင် 9 ဖြစ်တာပေါ့နော် အမှန်တူလဲဒီလိုပဲ 9 နဲ့ပြဖို့အတွက်ကတော့ဒီ cell format ကိုနော်ကျွန်တော်တို့ဒီမှာ time format ပြင်ထားခဲ့ရတယ် ဒီလိုလုပ်ထားခဲ့ရတာပေါ့နော် ဒီအကွက်ကိုတော့ time format ချထားပြီးခဲ့ရတယ်နော် ဒါဆိုရင်တော့သူကရသွားပြီနော် အဲ့တော့ဒီကောင်လေး time လေးပေါ့နော် ဒီဘက်မှာကျွန်တော်ရေးပြတဲ့ဟာပါနော် ဒီကောင်လေးကဒီမှာ 12 14 ပေါ့နော် ဒါကျွန်တော်ဘာမှမပါဘူး time နဲ့ရေးရတာ
ဒီဘက်ကို copy ဆွဲလိုက်မယ်เนาะအဲ့ဒါတွေကအဲ့ဒါတွေကကျွန်တော်တို့အချိန်ဖော်မတ်ဝင်နေတယ်ပေါ့เนาะအချိန်ဖော်မတ်ဝင်နေပြီဝင်နေပြီးတော့ကျွန်တော်တို့ပေါင်းလို့ရတယ်နှုတ်လို့ရတယ်ပေါ့เนาะဒါကိုကျွန်တော်ပြတာပါအကျူရိတ်လုတ်လို့ရတယ်ပေါ့เนาะအကျူရိတ်လုတ်လို့ရတယ်ဆိုတော့ပြတာပါဗျာเนาะကဲဟုတ်ပြီအဲ့ဒါဆိုအခုဒီ ဒီအလယ်မှာ24နှစ်ဆက်ခံပြီးတော့ရေးလိုက်ရုံပဲအဲ့လိုရေးတဲ့ဟာကိုအိတ်ဆဲကတိုင်းဖော်မတ်ပြင်းတဲ့လက်ခံနဲ့အကျူရိတ်တွေလုတ်ပေးတယ်ပေါ့နော်အဲပြီးတော့မှအဲ့လိုရေးထားတဲ့ဟာကိုမှကျွန်တော်တို့ကတခြားဖော်မတ်တွေပြောင်းနေတယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ save format မှာပြင်ပေးရမယ်အဲ့ဒါဒီဘက်အကြောင်းအရာပေါ့နော်နောက်ကျွန်တော်တို့ရေးထားတဲ့အချိန်တန်ဖို့တကူပေါ့နော်အချိန်လို့သူနားလဲသွားပြီအဲ့လိုနားလဲထားတဲ့စနစ်အချိုး 24 နဲ့မြောက်ပြရမယ်ကျွန်တော်တို့အဲ့ဒါကို24နဲ့မြောက်ပြရမယ်ကျွန်တော်တို့ပြခြင်းနဲ့နေရာပေါ့နော်အဲ့ပြခြင်းနဲ့နေရာမှာကျွန်တော်နံပါဖော်မတ်ကိုကျွန်တော်ယူထားပြရမယ်နော်ဒါဆိုလဲရတယ်နောက်ဒါတွေကတော့ဒွဲလူတွေပေါ့နော်ဘယ်လူတွေထည့်ထားတယ်အဲ့ဒါကိုတိုင်းဖော်မတ်တစ်ခုအနေနဲ့ပြန်ပြောင်းမယ်ဒါလဲလွယ်ပါတယ်တိုင်းလို့ရေးလိုက်မယ်အာဝါမိနစ်စက္ကန့်ပေါ့နော်ဟိုထည့်ခြင်း
ဒီနေ့ကျွန်တော်တို့ကတော့ဒီဘက်မှာအချိန်နဲ့ပြပါတယ်စကားစုတဲ့ကွာမှာနောက်မိနစ်ကလည်းဒက်စီမယ်တန်ဖိုးနဲ့တသက်ခွဲထုတ်တာပေါ့လေဒီခွဲထုတ်တဲ့အကြောင်းပါနော်ကဲဒီလောက်ဆိုလို့ရှိရင်တော့ဒိုင်ဖော်မတ်မျိုးမျိုးနဲ့ဒက်စီမယ်ဗဲလူတွေအဲဘယ်လိုရေးမလဲဘယ်လိုခွဲထုတ်မလဲဘယ်လိုပြန်ပေါင်းပြီးတော့ဒိုင်ဖော်မတ်နဲ့ပြမလဲဆိုတာအဲရပြီလို့ထင်ပါတယ်သိချင်တာရှိလို့